မင်္ဂလာပါရှင် ISP မြန်မာရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။အခုတင်ပြချက်မှာတရုတ်နည်းတရုတ်ဟန်ဒီမိုကရေစီဖွဲ့ဆိုချက်နဲ့မြန်မာနိုင်ငံဆိုင်ရာအကြောင်းချက်တွေကိုနားဆင်ရပါမယ်။ဖြစ်ရက်အချက်အလက်တရုတ်နည်းတရုတ်ဟန်ဒီမိုကရေစီစနစ်အကြောင်းဖော်ပြခဲ့တဲ့စက္ကူဖြူစာရန်တဆောင်ကိုတရုတ်နိုင်ငံတော်ကောင်စီသတင်းပြန်ကြားရေးရုံးက2021ခုနှစ်ဒီဇင်ဘာလ4ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အမေရိကန်ကဥဆောင်ပြုလုပ်မဲ့ဒီမိုကရေစီထိပ်သီးညီလာခံမစခင်5ရက်လိုမှာအဲ့လိုထုတ်ပြန်ခဲ့တာပါ။ဒီစာရန်ဟာဒီမိုကရေစီစနစ်ပေါ်အနောက်နိုင်ငံတွေကလဝကြီးအုပ်လွှမ်းမိုးချဲ့လေအဓိပ္ပာယ်ဖွင့်ဆိုမှုကိုတွန်းလှန်လိုက်ခြင်းဖြစ်တယ်လို့တရုတ်အစိုးရအားပေါ် Global Times သတင်းစာကရေးခဲ့ပါတယ်။ကနဦးသုံးသက်ချံတရုတ်နိုင်ငံအနေနဲ့နိုင်ငံရေးစီးပွားရေးအင်အားတောင့်တင်းလာတဲ့အချိန်မှာသူလက်ခံကျင့်သုံးနေတဲ့နိုင်ငံရေးစနစ်တွေတန်ဖိုးတွေစံနှုန်းတွေကိုပိုပြီးယုံကြည်မှုရှိရှိပေါ်ထုတ်လာပါတယ်တရုတ်ရဲ့ဒီမိုကရေစီဟာလူထုလိုအပ်ချက်ဖြည့်ဆည်းပေးနိုင်တယ်ပြည်လုံးကျွရွေးကောက်ပွဲတွေမရှိပေမဲ့ပြည်သူလူထုရဲ့အတန်တွေကိုဆွေးနွေးတဲ့အနေနဲ့ပါဝင်စေတဲ့စနစ်ဖြစ်တယ်လူထုအကျက်တဲလူအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်တယ်ဥပမာစည်ရဲမွေးတည်မှုကနေလွတ်မြောက်အောင်ရှောင်ကျဉ်ပေးနိုင်စွမ်းနဲ့ COVID-19 ကပ်ရောဂါထိန်းချုပ်ရေးမှာအစွမ်းပြနိုင်တဲ့စနစ်ဖြစ်လို့အနောက်နိုင်ငံတွေအထူးသဖြင့်အမေရိကန်ရဲ့စနစ်ထက်ကာလွန်အလုပ်ဖြစ်တယ်လို့တရုတ်ကဆိုပါတယ်။ဒါက2018ခုနှစ်တုန်းကတရုတ်သမ္မတရှီကျင်းဖင်ကိုယ်တိုင်ပြောခဲ့တဲ့ကမ္ဘာလုံးဆိုင်ရာအုပ်ချုပ်မှုစနစ်ပြုပြင်ပြောင်းလဲရေးကိုတရုတ်ကဥဆောင်မယ်ဆိုတဲ့သဘောထားအပေါ်ခြေရာထက်ပြောဆိုတာပါပဲ။တနည်းအားဖြင့်ပညာရှင်တချို့အကြားမှာပါရေးပန်းစတဲ့အမေရိကန်နဲ့အနောက်ဒီမိုကရေစီဩဇာကျနေပြီးအနာဂတ်ဟာအာရှမှာတရုတ်မော်ရယ်သာအသာရမှာဆိုတဲ့ဟောကိန်းတွေကိုတန်ယောင်လိုက်နေသလိုပါပဲတရုတ်ကသူ့ဒီမိုကရေစီကောင်းတယ်လူထုအကျိုးကျေးဇူးဓာတ်ရိုက်ဖြစ်ထွန်းစေတယ်ဆိုတဲ့အပျော်စွမ်းအာဏာဩဇာ soft power ရအောင်တရားထူထောင်ပြီးဖွံ့ဖြိုးဆဲနိုင်ငံတွေလက်ခံအောင်ဆွဲဆောင်အားထုတ်နေတာပါဒါပေမဲ့အမေရိကန်ဥဆောင်တဲ့ဒီမိုကရေစီထိပ်သီးညီလာခံမှာအဲ့ဒီဖွံ့ဖြိုးဆဲနိုင်ငံတွေအများစုပါတဲ့နိုင်ငံပေါင်း100ကျော်ဖိတ်ကြားခံရပြီးပါဝင်တက်ရောက်ကြတဲ့အခါတရုတ်အတွက်ဥနုကျွဲခတ်ဖြစ်ရတာမြင်သာပါတယ်မြန်မာတရုတ်ဆက်ဆံရေးမှာလည်းမြေဆုံရေးအားလျက်စစ်စီမံကိန်းရာရည်ဆိုင်ခဲ့ရတဲ့နောက်ပိုင်းအပျော်စွဲအာဏာဩဇာ soft power ပြန်ရအောင်အလွာဆုံးဆက်ဆံရေးတွေထူထောင်ပြီးတရုတ်ကအားထုတ်ခဲ့ပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာဆိုရင်တရုတ်ကအစိုးရဝင်ကြီးဌာနချင်းပါတီချင်းအရက်ဘက်အဖွဲ့တွေနဲ့သတင်းမီဒီယာတွေကအစတောင်းဆိတ်အောင်ရင်းနှီးကျွမ်းဝင်အောင်ဆက်ဆံရေးတည်ဆောက်တဲ့ဆောင်မပေးကပ်မှုအလဲဩဇာလွှမ်းမိုးနိုင်အောင်အစုံကြိုးပမ်းခဲ့တာပါ။နေဆက်ချင်းဆက်ဆက်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကတော့မကအရင်ကလက်လန်းမမီတဲ့တိုင်းရင်းသားဒေသတွေအထိပါစစ်ရေးနိုင်ငံရေးစီးပွားရေးစသဖြင့်လက်တံရှိခဲ့ပါတယ်ဒါကြောင့်နိုင်ငံရေးခေါင်းဆောင်တချို့နဲ့တိုင်းရင်းသားခေါင်းဆောင်တချို့အကြားမှာတရုတ်ပုံစံတရုတ်မော်ဒယ်ကိုပြောင်းတစ်မျိုးတွယ်ဝိုက်တစ်မျိုးနဲ့တသားထိုးထိုးအားကျခဲ့ကြတာအထိဖြစ်ခဲ့ပါတယ်။ဥပမာအားဖြင့်မြေဆုံပြန်ဆတာဟာတိုင်းပြည်အတွက်အကျိုးရှိမယ်။အမီပြက်စင်းပောက်ခဲ့မှုတဲ့တရုတ်ကုမ္ပဏီဖြစ်ပေမဲ့ရန်ကုန်မြို့တက်ကိုတကယ်အစ်စ်မီတဲ့ပေးနိုင်မှာပါ။တရုတ်မြန်မာစီးပွားရေးစင်းညာလန်းကတိတ်အကျိုးများမယ်။ဒါအပြင်တရုတ်အစိုးရလိုလူမျိုးစုတွေအပေါ်နေရာပေးတဲ့မူဝါဒမျိုးရှိရင်ကိုကောင်းနေပါပြီဆိုတာမျိုးတွေပါ။ဒါပေမဲ့အဲ့ဒီလိုအတက်တရောဖြစ်မှုအားကျမှုတွေဟာနေဦးတော်လည်ရင်းနဲ့အတူနေလာနှင်းပြောက်ဆိုသလိုဖြစ်သွားတာကိုသတိချက်ကြရမှာပါတရုတ်ဟာနိုင်ငံတကာအထူးသဖြင့်လုံခြုံရေးကောင်စီမှစစ်ကောင်စီကိုအကာအကွယ်ပေးနေတယ်ဆိုတဲ့သဘောထားမျိုးနဲ့တရုတ်စန့်ကျင်ရေးခံစားချက်တွေပြန်အားကောင်းလာတာမြင်သာပါတယ်တရုတ်အတွက်တော့ပြီးခဲ့တဲ့9နှစ်တာကာလအတွင်းအလွှာဆုံးဆက်ဆံရေးမျိုးစုံနဲ့အားထုတ်ခဲ့တာတွေခဲလေသမျှတည့်ရည်ကြရလို့ခံပြင်းနေနိုင်ပါတယ်2021ခုနှစ်နိုင်ငံရေးမျိုးဆက်သစ်တွေရဲ့တော်လှန်ရေးအရှိန်တင်းကြီးကြီးဒီရင်မြင့်နေတဲ့မြန်မာမှာတရုတ်မော်ရယ်ဟာညနာမပွင့်တော့ဘူးဆိုတာသိကြပါဗျဖြစ်တန်ကြီးအကဲဖြတ်ချက်မြန်မာ့ຫນွေဦးတော်လှန်ရေးကိုဟောင်ကောင်ထိုင်ဝမ်စတဲ့နိုင်ငံတွေရဲ့ Mickey Alliance လှုပ်ရှားမှုတွေနဲ့ချိတ်ဆက်လာမှာအနောက်နိုင်ငံတွေကမြန်မာအရေးကိုသုံးပြီးသူ့ကို villain အဖြစ်ပုံဖော်မဲ့အပေါ်တရုတ်ကလိုလားပုံမရပါဘူးဖြစ်နိုင်ရင်စစ်အာဏာမသိမ်းခင်ကနိုင်ငံရေးအခင်းအကျင်းမျိုးကိုစိစက်ညှိနှိုင်းရေးကတဆင့်အထူးသဖြင့်အာဆီယံလိုဒေတာတွင်းအဖွဲ့တွေရဲ့အကူအညီနဲ့ပြန်သွားစီလိုတဲ့သဘောထားမျိုးတရုတ်မှာရှိပေမဲ့ဒီလိုဖြစ်ဖို့မလွယ်ပါဘူးတခါစစ်ကောင်စီပဲအာသာမယ်တည်ငြိမ်မှုကိုအာမခံနိုင်မယ်လို့သူတို့ကမြင်ရင်တော့
စစ်ကောင်စီဘက်ကိုပဲရက်မဲ့သဘောရှိပါတယ်။မြန်မာနည်းမြမဟန်ဒီမိုကရေစီတို့စီကံပြေဝသောဒီမိုကရေစီတို့ကိုအမြင့်လန်ဖြိုဖျက်ခြင်းနဲ့မြန်မာနိုင်ငံရေးလေထုမှာတရုတ်နည်းတရုတ်ဟန်ဒီမိုကရေစီဆိုတဲ့တရုတ်ရဲ့အပျော်စွဲအာဏာဩစာ soft power ဟာထိရောက်ဖွယ်မမြင်ပါဘူး။ဒါပေမဲ့ຫນွေဥတော်လည်းလှုပ်ရှားသူတွေအနေနဲ့တရုတ်ရဲ့ဒီမိုကရေစီစနစ်ကိုလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေမြန်မာဒီမိုကရေစီရဲ့လှုပ်ရှားမှုမှာတရုတ်ရဲ့အခန်းကဏ္ဍအထူးရေးပါတာကိုတော့လက်ခံကြမှာပါ။အလားတူပဲတရုတ်ရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒကိုတက်ရောက်လွှမ်းမိုးခြင်းနဲ့ဆိုရင်တရုတ်ရဲ့ရှုထောင့်အမြင်တွေအလေးပေးမှုတွေကိုနားလည်ပြီးသူ့ရဲ့စိုးရိမ်ပူပန်မှုနဲ့အကျိုးစီးပွားတွေကိုဘလို့စိတ်ဆော်ပြီးဟန်ချက်မျှအောင်ယူမလဲဆိုတဲ့မဟာဗျူဟာတရက်ရှိဖို့ကအဓိကကြလာပါတယ်အခုဖတ်ကြားခဲ့တဲ့ကနအူသုံးသက်ချက်ဟာလက်တလောဖြစ်ပေါ်နေတဲ့ထူးခြားအရေးပါသောဖြစ်ရပ်တွေကို ISP zone point အဖြစ်ကြစ်ကြစ်လစ်လစ်ပိုင်းခြားပြီးအကဲဖြတ်ဖော်ပြခဲ့တာဖြစ်ပါတယ်အခုလိုနားတော်တာဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ် ISP မြန်မာကတင်ဆက်နေတဲ့အမျိုးမျိုးသောအကြောင်းအရာတွေကို ISP မြန်မာ website မှာလည်းဝင်ရောက်ဖတ်ရှုပေးလည်နိုင်ပါတယ်